မင်္ဂလာမနက်ခင်းပါရှင်။အောက်တိုဘာ3ရက်တနင်္လာမနက်သတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းမ။တရုတ်ဟာထိုင်ဝမ်ကိုကျူးကျော်မဲ့အခြေအနေမရှိပေမဲ့စစ်ရေးလှုပ်ရှားမှုတွေကိုပုံမှန်သဘောမျိုးဖြစ်လာအောင်လှုံ့ဆော်နေတယ်လို့ American ကာကွယ်ရေးဝန်ကြီး Lloyd Austin ကပြောကြားလိုက်ပါတယ်။ American အောက်လွှတ်တော်ဥက္ကဋ္ဌ Nancy Pelosi ပြီးခဲ့တဲ့ဩဂုတ်လဆန်းပိုင်းတုန်းကထိုင်ဝမ်ကိုတွားရောက်ခဲ့ပြီးတဲ့နောက်တရုတ်ဟာထိုင်ဝမ်ကျွန်းနားတဝိုက်စစ်ရေးလွှဲကျင့်မှုတွေကိုအခုအထိမကြာခဏလှုပ်ဆောင်လျက်ရှိတာပါတရုတ်နိုင်ငံဟာပုံမှန်သဘောမျိုးနဲ့စစ်ရေးလှုပ်ရှားမှုတွေကိုထိုင်ဝမ်ကျွန်းနားတဝိုက်လှုပ်ဆောင်နေပြီးလေကြောင်းပြန်တမ်းမှုတော်တော်များများလှုပ်လာတာတဖြည်းဖြည်းနဲ့အကြိမ်ရေတိုးလှုပ်လာတဲ့အပြင်ရေပြင်မှာလည်းတရုတ်စစ်သည်မော်တွေပုံမှန်လှုပ်ရှားလာတာတွေ့ရတယ်လို့ American ကာကွယ်ရေးဝန်ကြီးကပြောပါတယ်တရုတ်ရဲ့ထိုင်ဝမ်ကျွန်းတဝိုက်စစ်ရေးလက်ကျင့်မှုတွေကိုလက်တုံ့ပြန်တဲ့အနေနဲ့အမေရိကန်ရေတပ်ကစစ်သင်္ဘောတစ်စင်းနဲ့ကနေဒါနိုင်ငံကစစ်သင်္ဘောတို့ဟာထိုင်ဝမ်ကျွန်းတဝိုက်စက်တင်ဘာ20ရက်နေ့ကဖြတ်တန်းသွားလာကအင်အားပြခဲ့ကြပါတယ်။ဘရာဇီးနိုင်ငံမှာဆယ်စုနှစ်တွေအတွင်းနှစ်ဖက်ရှင်ပြိုင်အားကောင်းတဲ့သမရရွေးကောက်ပွဲကျင်းပခဲ့ရမှာအခုတော့မဲရီတွက်မှုတွေစတင်နေပါပြီ။လက်ရှိသမရလက်ရရင်းသမားဂျေးဘိုဆနာရူဟာပြိုင်ဘက်ဆိုရှယ်လစ်ဝါဒီသမရဟောင်းလူလာရဲ့အားကောင်းတဲ့စိန်ခေါ်မှုကိုရင်ဆိုင်နေရပါတယ်။ညီနိုင်ဆွေးနွေးရေးပြောဆိုလာတဲ့လူလာကတော့ဒီရွေးကောက်ပွဲဟာဘရာဇီးသမိုင်းမှာအရေးကြီးဆုံးရွေးကောက်ပွဲလို့ပြောပါတယ်။မနေ့ကရွေးကောက်ပွဲမှာတန်းနေချီတဲ့ဘရာဇီးပြည်သူတွေဟာမဲပေးဖို့အချိန်တန်ကြာတန်းစီဆောင်ဆိုင်ခဲ့ကြရပါတယ်။မစ္စတာဘိုဆိုနာရူကတော့မဲလိမ်မှုတွေမရှိခဲ့ရင်ရွေးကောက်ပွဲရလက်ကိုလက်ခံမယ်လို့ဆိုပေမဲ့ခိုင်မာတဲ့အထောက်အထားမပြနိုင်မဲရွေးကောက်ပွဲရဲ့တမာတမတ်ကြမှုအပေါ်သူကတန်တရားဝင်လျက်ရှိကြောင်းထပ်တလဲလဲပြောနေပါတယ်။ဘယ်သူမှ50ရာခိုင်နှုန်းအထက်အနိုင်မရခဲ့ရင်ထိတ်ဆုံးကတမရာလောင်း2ယောက်ဟာလာမဲ့သတင်း4ဘက်အတွင်ထပ်မံရှင်ပြိုင်ရမှာဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံမှာပြီးခဲ့တဲ့စနေနေ့ညကဘောလုံးပွဲအတွင်းလူအုပ်ပြူကြနင်းမိမှုကြောင့်သေဆုံးသူအနည်းဆုံး125ယောက်ရှိခဲ့ပြီးသူတို့အတွက်ဖျောင်းတိုင်မီထွန်ဆူတောင်းပွဲကိုဂျာကာတာမြို့ကဂီလိုယာဘန်ခါမို့ဘောလုံးအားကစားရုံမှာကျင်းပခဲ့ရမှာလူတွေရာနဲ့ချီတက်ရောက်ခဲ့ပါတယ်။အင်ရှင်အသင်းပရိသတ်တွေကဒေါသဖြစ်ပြီးကွင်းထဲဆင်းချလာရမှာဒါကိုရဲကမျက်ရည်ကိုဘုံနဲ့ဖြုတ်ခွဲခဲ့တာကြောင့်လူရင်းနေမိသေးဆုံးတာလို့အနာပိုင်တွေကပြောပါတယ်။မာလန်မျိုးကဖြစ်ရက်အတွင်းဒဏ်ရာရသွားသူ323ယောက်ရှိတယ်လို့ရဲကဆိုပြီးဒါဟာသမိုင်းတခြားကဘာမှာလူအသေးအပြောက်အများဆုံးဖြစ်ရက်တွေကတစ်ခုဖြစ်တယ်လို့ဆိုပါတယ်။ဆန်ဂျူရူဟန်ဘောလုံးကွင်းမှာပြိုင်ဘက်ပါစီဘာရာဆူရာဘာယာအသင်းကိုအင်ရှင်အာရီမာ FC အသင်းက3-2နဲ့ရှုံးနိမ့်ခဲ့ပြီးတဲ့နောက်ဘောလုံးပရိသတ်ကဒေါသဖြစ်ကကွင်းထဲဆင်းချလာတာဖြစ်ပါတယ်။အခင်းဖြစ်ပွားခဲ့ပုံနဲ့ပတ်သက်လို့ရဲကတော့အဓိကယုံဖြစ်နေတယ်လို့ပဲလို့ဆိုပြီးရဲအရာရှိနှစ်ယောက်တိတ်ဆုံးခဲ့ပြီးတဲ့နောက်မှာကွင်းထဲဆင်းလာတဲ့ပရိသတ်တွေကိုပွဲကြည့်စဉ်စီပြန်သွားဖို့မောင်းထုတ်ခဲ့ရတာဖြစ်တဲ့အများစုဟာနင်းမိတာတွေအသက်ရှူမွန်းကျက်တာတွေကြောင့်တိတ်ဆုံးခဲ့ရတာလို့ပြောပါတယ်။မြန်မာသတင်းနေပတ်မှာတော့ရန်ကုန်မှာစစ်အာဏာသိမ်းစန့်ကျင်ရေးသပိတ်မှာပါဝင်တဲ့လူငယ်များသမဂ္ဂဗဟိုရဲ့အဖွဲ့ဝင်6ယောက်ဟာပြီးခဲ့တဲ့စက်တင်ဘာ26ရက်နေ့ကလေးကဖမ်းဆီးခံခဲ့ရပြီးသူတို့ကိုဘယ်မှာဖမ်းဆီးထားရဲဆိုတာမိသားစုတွေကအခုထိမသိရဘဲရှိနေပါဗျ။ဖမ်းဆီးခံရသူတွေထဲမှာအသက်မပြည့်သေးတဲ့လူငယ်တွေအပြင်သွေးကင်စာရောဂါနဲ့ဆေးသွင်းနေရသူတွေပါတဲ့အတွက်သက်ဆိုင်ရာအဖွဲ့တွေနဲ့မိသားစုဝင်တွေကစိုးရိမ်ပူပန်နေကြတာပါ။ဒါနဲ့ပတ်သက်ပြီးလူငယ်များသမဂ္ဂအဖွဲ့ကို BBC ကဆက်သွယ်မေးမြန်းထားပါဗျ။25ရင်းနေညာဒီကျွန်တော်အဆက်တွေရသေးတယ်ဒီပေါ်26နှစ်နေလောက်လေကြာကြာတိုးနေကျွန်တော်တို့အဆက်တွေပြက်ခဲ့တယ်26နှစ်မှာဆက်မနာလား29ရင်းနေညနေလောက်ပေါ့နော်သူတို့နေနေရလဲကျွန်တော်တို့မတင်ပါလို့သူတို့ဖုန်းဆက်ကြည့်တော့ဖုန်းဆက်မရတော့ကြစကြောရောက်တယ်ဆိုတာကိုကျွန်တော်တို့ကြားရတယ်တခြားသူတို့နဲ့ပတ်သက်ပြီးတော့အကြောင်းအရာလည်းဘာမှမစားရအောင်ကျွန်တော်တို့လည်းမကြားရတယ်လို့သူတို့ဒီပါရီလည်းဘာအကြောင်းမှမကြားရောက်ပြအဆက်တွေပြက်နေအောင်ကြာနေပြီဗျလာတိုင်းသူစိတ်တွင်းနေတာလေစိတ်ပြက်လို့နေအောင်သူအချိန်နေရာဆိုးရတဲ့အချိန်နေမှာရှိသူယောဂအချိန်နေရာပေါ့နော်စိတ်ကောင်းစီကဖန်သွားတဲ့နေရာသူစိတ်တွင်းရမယ်နေတာအဲ့နေရာသူစိတ်မတွင်းဖြစ်လာဘူးအဲ့တော့သူ့ရဲ့ကျန်းမာရေးအချိန်နေရာကိုဆိုးရဖို့ပဲရှိရကကင်ဆာဆိုရဲ့အနေထားမှာကျွန်တော်တို့အများကြီးတော့ဆိုးရင်ညာအများကြီးပူပန်ရတယ်ဗျသူ့အတွက်ပေါ့နော်တခြားလူတွေကလည်းအသက်မပြည့်သေးတဲ့ကလေးတွေပဲပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကတော့တော်တော်တော့စိုးရင်ရတယ်ကတတိယပြောက်ဆုံးနေတဲ့ရဲဘော်တွေတပ်အမည်တကူဖြစ်ခင်ဒါကသူတို့ရဲ့တာဝန်တာဖြစ်တယ်
မကွေးတိုင်းမှာတော့ဂန်ဂော့ဒေတာဘက်မှာစစ်ကောင်စီတပ်တွေအပြင်ပြူစောတိအဖွဲ့ဝင်တွေဟာတရွာပြီးတရွာစစ်ကြောင်းထိုးနေပြီးကျေးရွာတွေကနေအရက်သားတွေကိုဖမ်းဆီးပစ္စည်းတွေယူခိုင်းတာတွေရှိနေတယ်လို့ဆိုပါတယ်။ထီလင်းမြို့နယ်ကြားခဲရွာကနွားကြောင်းနေတဲ့အရက်သားတယောက်ကိုဖမ်းဆီးသွားတယ်လို့ပြောတာကြောင့်အသေးစိတ်အခြေအနေကိုထီလင်းဒေတာကန်တယောက်ကိုဆက်သွယ်မေးမြန်းထားပါတယ်။ဒီမှာ29နေကချင်းလေးရွာရဲ့မြောက်ဖက်ကနှမန်အကွာပုံနာရွာကိုမထင်မဲ့ဆက်ဝင်ကြည့်ကြတော့ထန်ကယ်လေးစီးယူတယ်ထိုးကားနှစ်ပြီးပါသွားတယ်စရာခဏ30ကျော်ဖမ်းသွားတာနေချင်းက20ကျော်ပြန်ရက်တယ်အဲ့ဒါမှာအမျိုးသားတွေရဲ့ကိုယ်တိုင်ကြောင်သား3ရောက်ပဲ9ရောက်ဖမ်းထားတာဒီအဲ့ဒီစရာခဏနေပဲသူတို့ကနှောက်ဖေးရွာကိုဝင်တော့အဲ့မှာကာကွယ်ရေးဖွဲ့တွေဘာမှမလုပ်နိုင်ဘူးစရာခဏပါတယ်ဆိုတော့နှောက်ဖေးရွာနဲ့တောင်ဖေးရွာကိုတွေ့ပြီးမှချင်းလေးကိုခြေထူးခမ်းမောက်ပြန်ဝင်တယ်သူတို့ဒါကသာပြတာကလည်းစစ်တားကြီးနဲ့ဆက်နေနေလောက်မှာလေးမျိုးအခြေစွဲဆုံးပါလေအောင်သူကရက်ကိုကနေဖြတ်ဖြတ်ပြီးတော့မှဒါကအခြေစင်နာစစ်ကြောင်းကအခု7နာရီလောက်မှာအင်အား30နဲ့အဲ့ဒါစစ်သားဖန်လေးပွာသွားတယ်ဗျတခဲရွာကလွားကြောင်းနေတာပေါ့ဗျာသူကတော့အခု7နာရီ7မိနစ်လောက်မှာတခဲရွာကိုဒီနေ့ဒီဖောက်ဝေးမှာဝင်နေဗျအင်အား30ဆက်အဲ့ဒါနေရာတော့ကတည်းကနေရာယူထားတဲ့ဒီနေ့ဒါကသာပြတာစစ်ကြောင်းတကြောင်းဟုတ်ပြီကခဲရွာနဲ့ပမင်းရွာကြားတော့အထက်မှာတကြောင်းရှိသေးတယ်ဗျမုန်းကျင်းခရိုင်ထဲမှာတော့နမ်မဒေတာမှာ PDF တွေကိုထောက်ပံ့နေဆိုရဲဆွဆွဲချက်နဲ့စစ်ကောင်စီတပ်ဖွဲ့တွေဟာဖမ်းဆီးထိန်းသိမ်းတာတွေရှိတယ်လို့တစ်ဖက်မှာလည်းဒလန်သတင်းပေးဆိုရဲယူဆချက်တွေနဲ့အသက်ခံရတာတွေရှိနေပါတယ်။အခုရက်ပိုင်းတွင်နမ်မမှာအိမ်တိမ်ကို PDF ခေါင်းဆောင်အိမ်ဆိုပြီးဆွဆွဲချက်နဲ့စက်တင်ဘာ28ရက်နေ့ကဘတ်ဟိုးနဲ့ဖျက်ဆီးခံခဲ့ရတဲ့အပြင်အောက်တိုဘာ1ရက်နေ့ကလည်းနမ်မကလူငယ်3ယောက်ကိုစစ်ကောင်စီတပ်တွေကထပ်မံဖမ်းဆီးလိုက်ပါတယ်။ဖမ်းဆီးခံလိုက်ရတဲ့အထဲမှာအိမ်ဖြတ်စည်းခံရသူတယောက်ရဲ့သားလည်းပါသွားတယ်လို့ဒေသခံတွေကပြောပါတယ်။ဟိုတော့ကအဖမ်းခံရတာပါ။လူငယ်လေးတယောက်ပေါ့ပရိုက်ချာလုပ်တဲ့လူငယ်လေးတယောက်စစ်ကြောရေးမှစစ်တယ်နော်ပေါ့။အဲ့ဒါဖြစ်ပြီးတော့ VDF ခေါင်းဆောင်ဆိုပြီးမှသူစစ်ကိုတောင်းဆိုရအိမ်ကိုလာချူတာဗျာ။အဲ့တော့ဒီချူပြတ်ကကျတော့ဒေါ်ဂျိုးစီတိုင်းကိုလည်းလာဝတ်တယ်။အဲ့ဒါဒေါ်ဂျိုးကမမိတော့ဘူးသူတို့အခုအဲ့ဒီအိမ်ကိုလည်းချိန်လာပိတ်တယ်သူတို့။နာခံကဟိုလူတော်ကိုဆိုလည်းအိမ်တိုင်းလည်းအဲ့ဒါလည်းသူတို့ချိန်လာပိတ်တယ်။ညကုန်းရောက်ကွယ်အဆူရင်းမှုပေါ့ဥစ္စာမှောင်ဖြေးဆိုတာ။တောင်ဆိုအိမ်ကိုဆိုတဲ့နေ့မှာပဲဆက်ကလာပေါ်ရတယ်ဆို။သူကအမလုံးစုံဖြစ်နေကြအခုကတော့အများအိတ်တာတော့အိမ်မပြောဘူးအဲ့လိုဖြစ်နေကြတာပေါ့။ညကြရင်လည်းသူကတော့ဟိုအဲ့ဒီဖမ်းတဲ့နေ့ရက်လည်းဟိုပေါ့ညအမြောက်ကြီးဖြစ်တယ်ဗျာ။၄ငါး၆ချက်တော့ရှိနေ။ရော်ထဲမှာတော့ခြေတယ်လည်းဖြစ်နေကြတာပေါ့။ဘာဖြစ်လဲမဲဆိုတော့မသိ။ဘုံကဆိုရင်ကြောက်ကြနေကြတာပေါ့။ဈေးတွေဘာတွေလဲ၆ကတ်နေရတာအခုကတော့နောက်မြန်မာနဲ့ဆိုင်တဲ့သတင်းတစ်ပုဒ်ကိုဆက်ရရင် CDM ဗိုလ်ကြီးတယောက်ရဲ့အကြောင်းရိုက်ကူးထားတဲ့ဒါရိုက်တာကိုပေါ့ရဲ့မတော်မိသောမိုးကားရင်မှတ်တမ်းရုပ်ရှင်ကိုမနေ့ကလန်ဒန်မြို့လယ်ကပြသရုံတစ်ခုမှာပထမဆုံးအကြိမ်ပြသခဲ့ရမှာယုံပြည့်ယုံချမ်းအားပေးမှုရခဲ့ပါတယ်။ရုပ်ရှင်အပြီးမှာဒါရိုက်တာကိုပေါ့ကပရိသတ်နဲ့ဓာတ်ရိုက်အွန်လိုင်းပေါ်ကနေစကားပြောခဲ့ရမှာဘာကြောင့်ဒီဇက်ကရိုက်ကူးဖြစ်တယ်လဲဆိုတာနဲ့ရိုက်ကူးစဉ်အခက်ခဲတွေကိုလည်းရှင်းပြခဲ့ပါတယ်။လူမြောက်နယ်မြေထဲရောက်လာတဲ့တော်လိုင်းရဲဘော်အများစုပါဝင်တရုတ်ဆောင်ထားတဲ့ဒီဇက်ကားကိုပြသရန်ပုံငွေရှာရမှာအလှငွေပေါင်စတာလင်ထောင်ပေါင်းများစွာရခဲ့ပြီးဒီငွေတွေကိုမြမနွေဦးတော်လှန်ရေးအတွက်အသုံးချသွားမယ်လို့ဒါရိုက်တာကိုပေါက်ကအခမ်းအနားမှာပြောကြားခဲ့ပါတယ်။အောက်စားသတင်းနေဆက်ရရင်မနေ့ကကန်ခဲ့တဲ့ဘောလုံးပွဲတွေမှာမန်စီးတီးကတမျိုးရဲသားအသင်းဖြစ်တဲ့မန်ယူကို6-3နဲ့အနိုင်ရခဲ့ပါတယ်။အေဗာတန်နဲ့လီးဒ်စ်တို့ကန်တဲ့ပွဲမှာတော့တစ်ဖက်နဲ့တစ်ဖက်ဂိုးမသွင်းနိုင်မဲ့တည်ရည်ဖြစ်ခဲ့ပါရဲ့ရှင်။